မကောင်းတာတွေရောက်တယ်အသေးတာလာဝင်ပေါ့နော်ကျွန်တော်မြန်မာစကားပေါ်မှာရှိလို့ကုသိုလ်တွေပဲငင်းတပိတ်တာစီပေါ့နော်ကျွန်တော်တို့မကောင်းတဲ့ဘူးမကောင်းတဲ့ဘူးဒါပေမဲ့နောက်ဆုံးမှာကျွန်တော်တို့လူသားတွေမတတ်နိုင်တဲ့ကျွန်တော်တို့ကိုကျွန်တော်တို့ဘယ်သွားရမှမသိတဲ့ပေါ့နော်ဆိုတော့တန်တရာမှာတင်နေမဲ့အစားသူကလာပြီးတော့မှသူ့ရဲ့အတက်ကိုလာပြီးတော့မှကျွန်တော်တို့လာခဲ့တင်ခဲ့ရဖြစ်တယ်အ
ဒီနေ့ကျွန်တော်တို့ရဲ့အတက်ကိုပေးလာတဲ့ဆိုတော့ချင်းလေးနဲ့ချင်းမွေးချင်ပါတယ်ချင်းကောင်းစရာပေးဆက်ချင်းတော့ပေးရပါတယ်။ Yeah, I'm ready.